ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ကိုစတိုရီ YouTube Channel ရနေပြီးတော့ပြန်လည်လို့ကြိုဆိုလိုက်ပါရစေ။ပရိသတ်တွေအားလုံးအတွက်အခုတင်ဆက်ပေးသွားမယ့်ဇာတ်လမ်းလေးကတော့ဆိုင်းရေးဆရာကျော်မြတ်တန်ရှင်းသားထားတဲ့ platform မင်းသားဆိုတဲ့ဇာတ်လမ်းလေးရဲ့အပိုင်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါရစေ။ဇာတ်လမ်းကြောင်းရလေးကိုမတင်ဆက်ခင်မှာကျမတို့ Channel လေးကို Like and Subscribe လေးနှိပ်ပေးသွားဖို့တောင်းဆိုချင်ပါတယ်။အသေးသေးတင်ဆက်သိရှိဖို့အတွက်ကတော့ဘေးနားခေါင်းလေးလေးနှိပ်ပေးသွားပါအောင်နော်။အားလုံးကျေးဇူးများတင်ပါတယ်ရှင်။ဒီဇာတ်လမ်းလေးကိုတင်ဆက်ပေးသွားမယ့်သူကတော့ကျမဖွင့်ဤပဲဖြစ်ပါတယ်။အဲ့ဒီအချိန်ကလာကာတန်ရုံဝင်းကျင်းမှာမြန်မာလူမျိုးများအနေနဲ့ပါတယ်။ကလားလူမျိုးများသာအနေများပါတယ်။ဒုတိယကမ္ဘာစစ်ဖြစ်စဉ်ကလာကလားလူမျိုးတွေကလည်းပြည်ပြောင်းကြတော့လေပြည်တော်မပြောင်းနိုင်သူတွေလည်းအများကြီးကြံခဲ့တယ်။သူတို့ကသူတို့နေရေးဆွဲနေရမှာပဲပြန်လည်နေထိုင်ကြပါတယ်။စစ်ပြေကလားအခန်းများလုံးနေတာလဲရှိရာမြန်မာလူမျိုးတချို့ဝင်းရောက်နေထိုင်တာရှိတော်လေနှစ်ဦးစသုံးဦးစလောက်သာရှိပါတယ်။ရုပ်ရှင်လှကြည့်တဲ့စစ်သားထဲမှာအိန္ဒိယစစ်တပ်ကကလားစစ်သားများလည်းပါပါတယ်။ကလားစစ်သားများနဲ့အဲ့ဒီပတ်ဝန်းကျင်မှာနေထိုင်ကြတဲ့ကလားကလေးများမှာဟိုရိုးတီရိုးလုံရင်ပလူပလဲဖြစ်လာကြတယ်။အကြောင်းအပေါင်းတင်လာတဲ့ကလားတွေကငလေလေးတွေလူပြောပေါ့အရွယ်ခက်ကြီးကြီးတွေကဘိုးစကားကိုမတောက်တခေါက်ရှိုးရှက်လှုပ်တက်တဲ့နောက်ပိုင်းမှာတော့ကပ်ပလီစစ်သားများနဲ့သာမကအင်္ဂလိပ်အမေရိကန်စစ်သားများနဲ့ပါအကြောင်းအပေါင်းတင်လာတယ်စစ်သားများကိုယ်တိုင်မစွမ်းဆောင်နေကြတဲ့အပြော်အပါဟိုရင်းဟိုဟာကိစ္စကိုခက်လက်လေကောင်းလေးတွေကအလုပ်ဖြစ်အောင်ဖန်တီးပေးကြတယ်အဲ့ဒီအတွက်အကျိုးဆောင်ခစီဂရက်ဘူရိုးဘူငါးသက်တာဘူချစ်စ်ဘူစသည်များရှာပါတယ်စီဂရက်ငါးသက်တာအသားဘူးတွေကစစ်တပ်ထဲမှာအရှံပေဖြစ်ပါတယ်စစ်သားတွေယူလာတဲ့ရောင်းစရာပစ္စည်းတွေကိုလည်းဝယ်ရောက်လုပ်ပေးကြတယ်ဂျပန်ခေတ်တစ်ခေတ်လုံးအစာအသောက်အဝတ်အထည်ရှာပါတဲ့အလျောက်စစ်သားများမှပါလာတဲ့ရုရှားပစ္စည်းများမှလူကြိုက်များပါတယ်အယောင်ဝယ်ဖြစ်တဲ့အယောင်သွက်တဲ့နောက်ပိုင်းစစ်သားများသာကြိရှုရမှာအရက်သားများကိုပါကြိရှုခွင့်ပြုလိုက်တဲ့ရုံဝင်ခနှုံထားမှာတော့မတူပါဘူးအရက်သားကတကြက်တန်းကိုတကြက်ပေးကြရတယ်စစ်သားကတဝက်နှုံငါမှုစစ်သားလက်မှတ်နဲ့စစ်သားကြီးရမယ်လို့တမတ်ထားရှိပေမဲ့တင်းတင်းကြပ်ကြပ်ကြီးဆက်လာဆေးလာမလုပ်တော့ကြီးကျက်သူအန်ပီကလည်းအရင်ကလိုရုံမအမြင်မနေကားနဲ့လှည့်ရင်မှတခါတည်းရန်လှည့်ဝင်လာတတ်တယ်။ကလားကလေးတွေကသူတို့နဲ့အကြောင်းပေါင်းတဲ့စစ်သားများကိုလက်မှတ်အပေါ်ဝဲခိုင်းပြီးတဝက်နှုံနဲ့ကြည့်ကြတယ်။ပထမတော့ရိုးရိုးအမှန်အကန်နောက်တော့အကြံဖန်ပါလာတယ်တကြတဲ့စစ်သားလက်မှတ်ကိုငါးမှုနဲ့အကြံဖန်လုပ်ယူပြီးတမှုတမှတ်ဈေးတင်ရောက်ကြတယ်။ကျေးသူတွေအတွက်လည်းတွက်သားကြိုက်တယ်။တကြအပြည့်မပေးရပဲခြောက်မှုသုံးမှတ်နဲ့ကြည်ရတယ်။အဲ့ဒီတုန်းကတမှတ်လို့သာဆိုရတဲ့ပတ်စံမှာအတော်တသွားတယ်။လက်ဖက်ရည်လေးခွတ်တောင်းလို့ရတယ်။အကြောင်းနဲ့မောဟင်းကားနှစ်ပွဲစားလို့ရတယ်။စစ်သားများအားရောက်ချတဲ့ခုံတွေကနေရကောင်းတယ်လို့အလေကျကျနောက်တန်းခုံတွေပါစစ်သားလက်မှတ်ရောင်းပြီးမှအရသားလက်မှတ်ရောင်းပါရင်နေရမကောင်းအရှိတ်ဘက်ဘေးစုံကြတဲ့နေရမျိုးကိုရောင်းပါရင်ရုပ်ရှင်ကြီးပြိသက်ဓာတိတွေကနေရကောင်းလေကြည့်ရဈေးလဲတက်တာရင်အကြံဖန်လက်မှတ်ကိုဝယ်ပြီးကြည့်ကြရင်အဲ့ဒီလိုဝယ်ကြည့်သူများမှအမြဲတမ်းမဟုတ်တော့လေတခါတည်းရန်ပြဿနာပေါ်တတ်တယ်ရောအဝင်ဂိတ်အပေါင်းဝါမှာအံပီများရဲ့ရှောင်းတကင်စစ်စေးတဲ့အခါမျိုးနဲ့ကြုံရင်အရသားများလက်ဝယ်မှာတွေ့ရှိတဲ့စစ်သားလက်မှတ်များကိုသိမ်းယူတဲ့တခြားအရင်းယူမှုတော့မလုပ်ပါလက်မှတ်အသိခံလိုက်ရတဲ့အတွက်ရုပ်ရှင်ယုံနေမဝင်ရတော့ပါအထောက်တန်းလှုပ်ပြီးလာရလမ်းဘက်ကိုခြေဦးတဲလိုက်ယုံသာဖြစ်ပါရီမွေပါလဲဆုံးတာလဲဆုံးမိအေးနှစ်ခါနာပေါ့လက်မှတ်လဲဆုံးနေရုပ်ရှင်လဲမကြည့်အောင်တော်သေးရဲ့လို့ဆိုရပါမယ်လက်မှတ်သိမ်းယူမကောင်းနောက်ထပ်တစ်စုံတရာအရင်းယူမှုပြုလုပ်ခင်ရင်မိအေးနှစ်ခါနာမဟုတ်ပေမိအေးသုံးခါနာဟောဟာရာအသက်တလုံးတိုးသွားမယ်။အဲ့ဒီအဖြစ်မျိုးကတော့ဆယ်ခါရမတခါဆိုသလိုကြုံရတတ်ပါရဲ့။ထားပါတော့ဘေးထွက်လက်မှတ်လို့ခေါ်တဲ့နောက်အခေါ်မှောင်ခိုလက်မှတ်ပေါ်ရှိလာတာကဒုတိယကမ္ဘာစစ်ပြီးစကကက်စပီလက်ထက်ကာတန်ယုံအကြောင်းမှာတဆင့်စကားကြာမှုနာဝနဲ့ရေးထားခြင်းမဟုတ်ပါ။စာရေးသူကိုယ်တိုင်မျက်စိလေလမ်းမပြီးရုပ်ရှင်ဝန်ထမ်းရောက်တဲ့အခါအဆိုပါကာတန်ယုံမှာဒုတိယမန်နေဂျာအဖြစ်တောင်ဝင်းထမ်းဆောင်ခဲ့ရတယ်။စာရေးသူတို့နဲ့လုပ်ဖို့ကြိုင်ဖက်
ကလာမန်နေဂျာဖြစ်လာသူတယောက်မှာတော့အဲ့ဒီအချိန်ကဘေးထွက်လက်မှတ်အကြံဖန်လုပ်သူထဲမှာတယောက်အပါအဝင်ဖြစ်ခဲ့တယ်။အဲ့ဒီပုဂ္ဂိုလ်ကအဲ့ဒီဖြစ်စဉ်ကိုစကားဆက်မိရာမှာပြန်လည်ဖောက်သည်ချခဲ့ခြင်းဖြစ်တယ်။သူ့ရဲ့အကြောင်းကလည်းစိတ်ဝင်စားစရာပါ။ငယ်စဉ်ကကလာစစ်သားများနဲ့အကြံဖန်လုပ်ပြီးဘေးထွက်လက်မှတ်ရောင်းပါတယ်။နောက်လွတ်လပ်ရေးခေတ်ဦးအစပိုင်းမှာရုပ်ရှိရုံလူမိုင်းလဲလို့လှင်လို့ပါလို့နဲ့လို့နဲ့အတိုင်းရုပ်ရှင်ရုံပိုင်ရှင်ရဲ့ညာလက်ရုံလုံသားများရုပ်ရှင်လုံသားများအလုံသမားအစီယုံကောင်းဆောင်ပါရုပ်ရှင်ရုံများပြည်သူပိုင်သိစီရမှာရုပ်ရှင်ရုံပိုင်ရှင်ကသူ့ရဲ့ညာလက်ရုံလူယုံကိုမန်နေဂျာအဖြစ်ဆက်ရင်းတင်လိုက်ရမှာပြည်သူပိုင်ခေတ်မှာရုပ်ရှင်ရုံမန်နေဂျာဖြစ်လာသူစိတ်ဝင်စားစရာသူ့အကြောင်းကိုနောက်ပိုင်ပြည်သူပိုင်ရုပ်ရှင်ရုံများအကြောင်းရောက်တဲ့အခါအလင်းတင်တယ်လို့ထည့်သွင်းရေးသားသွားမှာဖြစ်ပါတယ်ကာတန်ရုံဖွင့်ပြီးနောက်ပိုင်းမှာတော့ရုပ်ရှင်ရုံများပြင်ဆင်မှုလုပ်ငန်းကိုအလောသုံးစေလုပ်ကိုင်ခဲ့ကြတယ်။စီးပွားရေးလုပ်ငန်းရှင်ကြီးတွေကအချိန်အနည်းပေးလာတာနဲ့သူတို့ပိုင်ရုပ်ရှင်ရုံများကိုအမြန်ဆုံးဖွင့်လှစ်နိုင်ရေးအတွက်ငွေအားလူအားနဲ့အားသင့်ခွန်ဆိုင်ကြိုးပမ်းခဲ့ကြတယ်။အိန္ဒိယကိုရောက်နေတဲ့ရုံပိုင်ကြီးများလည်းသူတို့လုပ်ငန်းရှိရာရန်ကုန်မြို့ကိုအပြေးအလွှာပြန်လည်ရောက်ရှိလာကြတယ်။စီးပွားရေးလုပ်ငန်းရှင်များမှနောက်ကျခံယူထုံးစံမရှိနောက်ကျရင်နောက်ကျသူခံစမြင်မှုလက်ဦးမှုရအောင်လောက်ကြတာကသူတို့ရဲ့လုံယုံလုံစင်အဖြစ်သဘောမှုလောက်ကန်ကြစမြင်ရှိပါတယ်ဒုတိယကဘာစစ်အပြီးသူတို့ရဲ့ရုပ်ရှင်ပြသခြင်းလုပ်ငန်းကိုနှစ်ကူးမခံပြီးလပိုင်းအတွင်းမှာပြန်လည်အသက်သွင်းလိုက်ကြတယ်စစ်အတွင်းရုပ်ရှင်ဝါသနာအိုးတွေကလည်းဖြည်းဖြည်းပေါ်လို့မနေရုပ်ရှင်ယုံများရှိရာကိုသူ့ထက်ငါဦးအောင်ချင်းဦးတည်ကြတယ်အတိအချိန်အခါကဘေးထွက်လက်မှတ်မှောင်ခိုလက်မှတ်ဆိုလို့မရှိရုံတရုတ်ထဲမှာစူပြုံကြိတ်တိုးနေခြင်းမျိုးလည်းမရှိဖွင့်လှစ်ပြီးရုပ်ရှင်ရုံများမှာပြသနေတဲ့ဇက်ကားများမှာဇက်ကားကောင်းတွေကြီးမှုတရုံမှာလက်မှတ်မရရင်နောက်ရုံများကိုကူဝီကြည့်ကြတယ်ရုံတွေမှာအားလုံးမျိုးတူဇက်ကားပြသကြတာမဟုတ်ဒရမာကျသူကဒရမာဇက်ကားပြသတဲ့ရုံကိုသွားပါတယ်အက်ရှင်ဖိုက်တင်ကျသူကအရှင်ဖိုက်တင်းရုံကိုသွားပါလေစစ်ကားကျက်သူကစစ်ကားပြတဲ့ရုံရီစီယာဟာတာကျက်သူကရီစီယာဟာတာကပြတဲ့ရုံကိုသွားပါလေပရိသတ်မြတ်တာရင်ဟိုးတော့ကတပတ်လုံးရုံပြည့်နေရမျိုးတလလုံးရုံပြည့်နေရမျိုးမရှိပါဇက်ကားအစ်စ်လဲတဲ့နေ့ကိုလေပုံတင်နေ့တတ်မှတ်မထားပရိသတ်အချင်းလေးကိုကြည့်ပြီးတော့၃ရက်၅ရက်တပတ်နှစ်ပတ်စသဖြင့်ဇက်ကားအစ်စ်လဲပါလေအဲ့ဒီအချိန်ကနိုင်ငံခြားရုပ်ရှင်ကုမ္ပဏီရုံးခွဲတွေဌာနခွဲတွေရန်ကုန်မှာမဖွင့်သေးပါနိုင်ငံခြားရုပ်ရှင်ကားများကိုအိန္ဒိယရှိရုံးခွဲဌာနခွဲများမှတက်စင်အပြန်အဆိုင်တင်သွင်းပြီးသူထက်ငါဦးအောင်ပြကြတယ်ရုပ်ရှင်ကြီးပြိသက်ဝါသနာအိုးတွေကလည်းတယုံမကတယုံအပြောင်းလဲလုပ်ပြီးတော့ခန့်အေးအေးပဲကြည်ကြတယ်မြမရုပ်ရှင်ဇက်ကားအစ်စ်များမပြသနိုင်သေးတဲ့အလျောက်အင်္ဂလိပ်ဇက်ကားများဝင်ငွေကောင်းပါတယ်အဲ့ဒီအချိန်ကရုပ်ရှင်ဇက်ကားတင်သွင်းခြင်းနဲ့ပြသခြင်းလုပ်ငန်းကိုချုပ်ကန့်ထားသူများမှတော့ကလာတထင်းများဖြစ်ပါ रे ဒုတိယကဘာစစ်မဖြစ်မီကရုပ်ရှင်ရုံများမှာကလာလူမိုက်များကိုအခကျင်းဝင်ပေးပြီးတော့ငားရန်ထားရှိပါ रे ဒုတိယကဘာစစ်ပြီးစကာလမှာလည်းကလာလူမိုက်များပင်မင်းမှုကြီးစိုးခဲ့ကြ रे အင်္ဂလိပ်ဇက်ကားပြသတဲ့ရုံများမှာတောင်ဝင်းခန့်ကြီးချက်သူလက်မဲ့ရောင်သူဂိမ်းဆောင်သူများမှာကလာလူမျိုးများနဲ့ကလာကပြများကအများစုဖြစ်ပါ रे မြန်မာဇက်ကားပြသတဲ့ရုံများမှသာမြန်မာလူမျိုးရုပ်ရှင်ရုံလုပ်သားများရှိကြတယ်။အဲ့ဒီအချိန်ကကြီးကျက်သူတာဝန်ခံများမှကလာတထေရုံပိုင်ရှင်များရဲ့ညာလက်ရုံတပွေသဘောထားခံထားရသူများဖြစ်လို့သူတို့ကလည်းနိုင်နိုင်နေနေအုတ်ချုပ်နေကြတယ်။ပါဝါအာဏာကလည်းအပြည့်အဝရှိတယ်။ကြိုက်တဲ့အလုသမားကိုချက်ချင်းခံနိုင်နေမကြိုက်တဲ့အလုသမားကိုလည်းချက်ချင်းဖြုန်နိုင်နေ။တော့တော့ဆိုရင်တခုံးမင်းသူတို့နောက်မှာအကျန်းကံမင်းလူမိုက်ရှိရေရုပ်ရှင်ရုံလုံသားများမှာတက်တက်မမတ်နားရမရှိသလိုလောက်ခလာစာလေးအလို့နေပါရင်ပုံသေးတက်မတ်ထားတဲ့လောက်ခလာစာဆိုလို့မရှိတယုံနဲ့တယုံလောက်ခတက်မတ်ပေးပုံချင်လေမတူနေချင်ရှင်နေစားသမားပဲရှိခဲ့တယ်အတိတ်ချိန်ကလာကရုပ်ရှင်ရုံလုံသားများမှာရုပ်ရှင်လက်မှတ်ပြင်ထုတ်ရောက်နေဘေးထွက်လက်မှတ်အကျန်းဖန်မျိုးလည်းမရှိပါအတော်ကြီးရဲ့ကလေးများထံမှရှော်နှုံးပတ်စံယူပြီးအကြံဖန်လုပ်ပြီးတော့သွင်းပေးတာမျိုးတော့ရှိပါတယ်။ဒါကလေဟုတ်တိပတ်တိအလုံးမဖြစ်ဆက်လိုက်ဖို့လို့
ပါလောက်ပဲရှာကြပါရင်အဲ့ဒီအချိန်ကရှောက်ရှည်လက်မှတ်ကိုလက်မှတ်ဆောင်တဲ့အပေါင်းမှာတော့ဝဲလို့ရှာရီလက်မြေပြက်ဖောင်းပေါ်မှာဝဲလို့မရပါဘူးမောင်ခိုလက်မှတ်ဆိုရင်အတုံးတုံးဝေါ်ဟာလေးမပေါ်သေးနောက်မှာတော့ရှောက်ရှည်လက်မှတ်မောင်ခိုလောကကြီးကိုကစားတည်းမီချောက်ကကြီးစုခဲ့သူကိုရီခေမောင်ခိုလက်မှတ်ဆောင်သူအုပ်စုရဲ့ခေါင်းကိုက်ဖားခင်ခေါ်ဖားတာကိုရီခေသူခေလို့ဆိုရလာအောင်ကြော
ဘဲသွားနေတယ်လေမောင်ရင်ခင်ဘဲရောက်လို့ဘဲများမှရှိနေတယ်လေလို့အမေရှိခင်အခုလိုဖြစ်ရပါလိမ့်မယ်မောင်ရင်ခင်ကလူဖြစ်စာလူလောကထဲကိုရောက်စပဲရှိပါသေးရဲ့လို့သူကအဲ့ဒီအချိန်ကငေါတောက်ကလေးနဲ့ပြေလွှာစော်ကစားနေစဉ်အရွယ်ဘောင်းမီအတူကလေးနဲ့ကာကြီးကအနီစတဲ့အရွယ်ပဲရှိပါသေးရဲ့ဒါပေမဲ့သူကအိုးဝဲဆိုတဲ့ကရုပ်ရှင်ယုံနဲ့တွဲဆက်လာသူဖြစ်ခဲ့တဲ့ရုပ်ရှင်ယုံအောင်မှမမွေးခဲ့တော့လေပကုံးလက်နဲ့တဲ့လူဖြစ်စာအရွယ်ကလေးကရုပ်ရှင်ယုံပေါ်တီကိုအောက်ကိုရောက်ခဲ့သူဖြစ်ပါရယ်ဘဝအခြေအမြစ်စတင်ခဲ့တာကရုပ်ရှင်ယုံဝင်းချံမောင်မိခင်ဖြစ်သူကရုပ်ရှင်ယုံပေါ်တီကိုအောက်မှဈေးရောက်နဲ့ပန်းချစေတဲ့ပါအဲ့ဒီအချိန်ကလမ်းဘေးဈေးတွေတို့ပလက်ပေါင်းဈေးတွေတို့အဖက်စီးဆိုတာမရှိသေးကြီးလန့်စားစားဟိုကြီးဒီကြီးဘဲကနေပေါ်လာမလဲလို့လေစိုးရိမ်စရာမလိုပါရုံကခွင့်ပြုထားရင်လွတ်လွတ်လပ်လပ်ဖိကြောက်ချလို့အေးအေးငိမ့်ငိမ့်ရောင်းနေပါရယ်နေရလူရတာမျိုးလည်းမရှိပါကိုနေရကိုသူ့နေရသူနေရအပိုင်ပိုင်ထားပြီးတော့ရောင်းရတဲ့ခက်ကလာရုပ်ရှင်ယုံတွေကလေသူတို့ယုံရှင်မှာလာပြီးတော့ရောင်းရမလားလို့အနောက်ရှက်မပြီးကကြီးကကြောင်မလုပ်ပါဈေးတဲ့များကိုကြည်ကြည်တတပင်ခွင့်ပြုထားပါရယ်သူတို့ရှိနေခြင်းကြောင့်ရုံကိုအနောက်ရှက်မဖြစ်ပေပို့ပြီးတော့စီပင်တာမို့တရားဝင်ခွင့်ပြုထားရင်နေ့စဉ်နေရလူစရာမလို့ကိုဥယူထားရင်လေးငါးပင်အကျယ်ဝန်းနေရာကိုကိုကမစွန့်လို့မချင်းပုံသေးပိုင်ဆိုင်နေတုံးလေးပင်ဘန်းထဲမှာ900ဆဲလေစီကရက်ချောကလက်ချိုးချင်တကြားလုံးများကိုသူ့အကန့်တန့်နဲ့သူထဲ့ပြီးရောင်းပါရင်အမြင်နှုတ်ပင်ပင်ရွှေထုတ်တဲ့မြဘဝဆိုသလိုဝင်းဝေးကောင်းနေဝင်းဝေးမှန်နေပဲစုမှုစုမှကျက်စုဝင်းဝေးမှန်သလိုမိသားစုတစုရဲ့စောင်းဝနေရေးကိုထိန်ထနိုင်နေချောင်းချောင်းလေးလေးဝင်းနိုင်စားနိုင်နေသူတို့မိသားစုမှာဖခင်ဖြစ်သူကလေဝင်းဝေးရှိတာမို့စားနိုင်တောက်နိုင်ရုံသာမကစုနိုင်စောင်းနိုင်လည်းရှိခဲ့တယ်ပရိသတ်များတဲ့ဇက်ကားမျိုးနဲ့ကြုံရင်ဝင်းဝေးပို့ပြီးကောင်းကြတယ်မိခင်ဖြစ်သူကရုပ်ရှိရုံမှာဈေးရောက်ရတဲ့အလျောက်မောင်ရေးကလေးမှာမိခင်ရှင်ခွင်ပိုက်ကလေးဘွားကလေးကရုပ်ရှိရုံအောက်မှာပဲနှိုးကြိုဆိုးခဲ့ရတယ်အိဆက်ခရရီနိုတိုင်ချော့တဲ့တဲကလူချီကလူကိစ္စတွေကိုမိခင်ဖြစ်သူကဈေးရောက်ရေးလုတ်သွားရတယ်သူတို့ဆိုင်ထွက်တာကအိမ်မှာချက်ပြုတ်စားတော့ပြီး၁၇နာရီလောက်မှဈေးထွက်နေရာကိုရောက်ပါတယ်နေတဲ့နေရာနဲ့ဈေးထွက်နေရာကလည်းအနီးကလေးတခေါတတလောက်ပဲဝေးပါတယ်သူတို့နေတာက36လမ်းအပေါ်ဘလောက်ပေါ့ဈေးရောက်နေတွင်ယုံနဲ့နေပါတယ်အင်္ဂလိပ်ခေတ်ကအဲ့ဒီနေရာတွေမှာခွနဲ့ချက်ခွေတဆယ်မြတာအိမ်နာခပေးနိုင်ရင်ငားနေလို့ရတယ်ဇဘောမရှိအပြောင်းမရှိစစ်အတွင်ကလားတွေကလပြီးပြန်တာကြောင့်အခန်းလူတွေကပေါ်မှာပေါ့သူတို့နေတဲ့အခန်းခါမှာတလခုနှစ်ချက်ခွဲသားပေးရတယ်အခန်းကအထိုက်အလျောက်ကျဲပါတယ်မိသားစုချောင်းချောင်းချီချီနေနိုင်တယ်အငားချတိုက်ခန်းဖြစ်တာကြောင့်အကောင်စားကြည့်လို့မစိုးသားစေကမို့မိုးလုံးလေးလုံးနေလို့ရပါတယ်ပထမဖခင်ဖြစ်သူရဲ့မိသားစုနဲ့ပေါင်းဆက်နေကြရတဲ့ပေါင်းဆက်နေထိုင်သူများတခြားကိုပြောင်းရွှေ့သွားတဲ့အခါသူတို့တဦးနဲ့ကြံခဲ့တယ်မိခင်ဖြစ်သူကစိုက်ထွက်ခံနေကြမှာတားကိုရွှေငွေပိုက်ပြီးဈေးပန်းလေးခေါင်းရွက်ထွက်သွားရုံတော့ဈေးပန်းထောက်တဲ့တောက်ကိုတော့အိမ်ပြန်မယူပါရုံအလုတ်သမားများနဲ့ခင်းမင်းနေတဲ့အလျောက်ရုံမှာပဲအထားခဲ့တယ်တဲပိုးရတဲ့ဝင်းစင်းဆက်လွယ်မရှိဈေးပန်းချမဲ့နေရလေးရလေးအနီးကလေးဖြစ်ပါတယ်ဈေးရထွက်ရတဲ့မိခင်အဖို့အပန်းမကြည့်သမို့သူ့ကိုထိန်းကြမို့လေအပန်းမကြည့်ပါရုပ်ရှင်စပြရဲနောက်တပွဲပြသချိန်ဤတဲ့အထိအာနဲ့နေပါရယ်ဆိုင်နီးချင်းများကိုဈေးပန်းအပ်ပြီးတော့ခဏတဖြုတ်အိမ်ပြန်လို့ရပါရယ်သူတို့ဆိုင်နီးချင်းတွေကမျိုးတူကုန်တူရောင်းကြပေမယ့်မနာလိုဝင်းတို့မျိုးမရှိအလူရဲ့ခေါ်ပြီးလဲမရောင်းကြပါသူ့ဆိုင်ဝင်ရင်သူ့ဆိုင်ကရောင်းကိုယ်ဆိုင်ဝင်ရင်ကိုယ်ဆိုင်ကရောင်းမိသားစုတစုလို့ဆန်းဆန်းပေါင်းတဲ့နေထိုင်ကြရီ
်ပြောစရာဆိုစရာလေးဟဟပပပွင့်ပွင့်လင်းလင်းရှိပါရဲ့ရှင်းရင်နီနီခင်ခင်မင်မင်ရှိကြတယ်ကလေးချစ်တတ်တဲ့ဗီဇာရှိသူစိုင်းနီးချင်းမော်ရောင်းဖက်မိမတွေကလည်းဝိုင်းဝန်းထိတ်မိကြတယ်မောင်ရည်ခဲမှာတော့မိခင်ရှင်ခွေမကြီးမနေရရှင်ခွေအပြောင်းလဲနေလှဲ့ပြီးနေရတယ်ရန်ကုန်မျိုးလေကောင်မှမွေးပြီးတော့ရန်ကုန်မျိုးလေကောင်မှကြီးပြေခဲ့ရတဲ့မောင်ရည်ခဲငယ်စဉ်ဘဝကလေးကသူသွားလာလှုပ်ရှားခဲ့ရတဲ့ပတ်ဝန်းကျင်မှာရုပ်ရှင်ယုံများတည်ရှိရာပတ်ဝန်းကျင်ဖြစ်ပါတယ်။ဒါပေမဲ့နောက်မှသူရုပ်ရှင်လက်မှတ်မှောက်ခိုးကိုင်းဆောင်ဖြစ်လာရှာတာကအဲ့ဒီပတ်ဝန်းကျင်မှာကြီးပြင်းခဲ့ရတာကြောင့်စုံရမှာထက်အလိုအလျောက်ဖြစ်ရှိလာတဲ့အခြေအနေကတွန်းမို့တာကြောင့်လို့ဆိုမဲဆိုရင်ပိုပြီးမှန်မလားမသိပါဘူး။ရုပ်ရှင်ယုံဝင်းကျင်မှာမွေးပြီးရုပ်ရှင်ယုံဝင်းကျင်မှာကြီးပြင်းခဲ့ရတဲ့ကိုရီခဲ့တယောက်ရုပ်ရှင်လက်မှတ်မှောက်ခိုးရာစာဖြစ်လာတာကလက်ယုံရည်တာမကနှလုံးရည်အလှဲ့အပြောင်းဖန်တီးနိုင်ဆွဲမှုနဲ့ကွက်ကြော်လှုပ်တတ်တဲ့အရေးရှိချိတာကြောင့်လို့စုံနိုင်ရပါမယ်။ဒါပေမဲ့သူဖြတ်တန်းခရရတဲ့လမ်းကြောင်းမှာတော့မလွယ်ကူမချုံးမွေခဲ့ပါ။ကြမ်းတမ်းမကျော်တဲ့ခလုတ်ကန်သေးများတဲ့အန်တီအပြုံးတီးတဲ့စူခင်းလန်းကိုဖြတ်တန်းခရရတယ်။သူကြော်လွားဖြတ်တန်းခရရတဲ့လမ်းကြောင်းမှာတော့ဖြောင်ဖြူးချင်းမရှိသလိုနောက်ဆုံးစက်သိန်းခန့်မှလည်းမကောင်းခဲ့ပါ။သူပြောတဲ့အတိုင်ကျွန်တော်အသက်25နှစ်အရွယ်မှာကျွန်တော်ပလက်ဖောင်းမင်းသားဖြစ်နေလိမ့်ပြီလေ။ပန်းစိုးရဲတဝိုက်မှာဆိုကျွန်တော်အချေယာကြီးပေါ့။ခိုးဆိုးတိုက်ခိုက်လူရက်တဲ့ဒူးစရိုက်လုပ်ငန်းတွေနဲ့တော့ကျွန်တော်လုံးဝကင်းရှင်းနေ။ဒါမျိုးနဲ့ပတ်သက်ပြီးလုံရအောင်လို့ဆွဲတာမျိုးကိုလည်းလုံးဝလက်မခံခဲ့ဘူး။လူငယ်တဘာဝကို့အပေါ်အကြောလာတင်နေစော်ကားမော်ကားလုံးလာတယ်လို့ထင်ရင်တော့ရွှဲရိုးချင်းမပြောနဲ့ကြီးတဲ့လူကိုတော့မခံခဲ့ဘူး။လက်သီးနဲ့ရှင်းနေဒုံးနဲ့ပြီးမှဖြစ်မှမျိုးကိုလည်းဒုံးနဲ့ရှင်းနေဓာတ်ကိုတော့အတော့မပြူဘူးဆောင်းလဲမဆောင်ဘူးကျွန်တော်မိဘကကြောက်မတ်ထားလို့စားရမယ့်တောက်ရမယ့်ဖြစ်လို့တိတ်လေးပြီးပလက်ဖောင်းမင်းသားဖြစ်ခဲ့တာမဟုတ်ပါဘူးပတ်ဝန်းကျင်ကြောင့်အပေါင်းအသင်းကြောင့်လို့ထမင်းရည်ဘူးရှာလွဲပြောတာမျိုးနေလေမကကွယ်လို့ပါဘူးကျွန်တော်ကိုယ်တိုင်ကအဲ့ဒီလိုနေကျင်လို့နေရတာကိုအဟုတ်ကြီးထင်လို့စာသင်ခန်းကိုကြောက်ခံပြီးပလက်ဖောင်းပေါ်ရောက်ခဲ့တာပါလူငယ်တဘာဝတော်ရနေရထက်ပြောရနေရကိုရွေးချယ်ခဲ့တာပါလူပေါင်းမှားခဲ့လို့လည်းမဟုတ်ပါဘူးကိုယ်တိုင်ပါပြီးလမ်းကြောင်းမှားခဲ့တာပါကျွန်တော်မိဘတွေကမချမ်းသာပေမဲ့တာသမီကိုပညာရေးလမ်းကြောင်းပေါ်မတင်ပေးတဲ့လောက်အောင်မစည်းရမချိုးတက်ခဲ့ပါဘူးကျွန်တော်ကိုရှေးကျော်မဲတော်တက်ကြောင်းမှာကြောင်းထားပေးခဲ့ပါတယ်ကျွန်တော်မိဘတွေကချောင်းချောင်းလဲလဲကြီးမဟုတ်ပေမဲ့မိဘကတာသမီအပေါ်ထားတဲ့ထူးခဲတဲ့မြစ်တာစေတနာထားပြီးကျောင်းကောင်းကောင်းမှာထားပေးခဲ့ပါတယ်။ကျောင်းမှာမျက်နှာမငယ်ရအောင်အဝတ်အစားဆိုလေလူများနဲ့တန်းတူမုန်းဆိုလေလူများနဲ့တန်းတူအနေအထိုင်ဆိုလေသူများနဲ့တန်းတူဖြစ်အောင်အစားအစာအရာရာလိုလေသေးမရှိအောင်ဖြည့်ဆွဲပေးခဲ့ပါတယ်။မိဘတွေကသူတို့ရဲ့သားကိုဖြောင်ဖြူးတဲ့လမ်းကြောင်းပေါ်ရောက်အောင်မနိုင်ဝင်ထမ်းပြီးတော့တင်ပေးခဲ့တာပါ။ဘွေဖော့ပြီးအကွေးကောက်လမ်းကိုရွှေ့ပြီးကွေးကောက်ရှောက်ခဲ့တာကျွန်တော်ပါ။အဲ့ဒီတုန်းကတော့အဲ့ဒီလိုအသည့်မျိုးမရှိခဲ့ပါဘူးတီးရအောင်လေတခါမှမစင်စားမတွေးခေါ်ခဲ့ပါဘူးတေးသေးချာချာနက်နက်ထင်ထင်စင်စားတွေးခေါ်ပြီးတိတာထောင်ထဲရောက်ပါပါကျွန်တော်ကြောက်ခံရတဲ့ထောင်ထံကလေနဲမမနေဘဲကိုပြင်းမှုထင်ရှားတဲ့လူသက်မှုတရခန့်တယောက်နီးပါထောင်ထဲကြောက်ခံခဲ့ရပါတယ်အားလုံးပေါင်းရင်16နှစ်ကျွန်တော်အုပ်ယိုးအပြင်လူပြန်ဖြစ်ပါတော့မလားပေါ့ဒီအရှင်တုန်းကတော့ကျွန်တော်ဘဝနဲ့ကျွန်တော်ရှောင်းလန်းခဲ့တဲ့လမ်းကြောင်းအကောင်းအဆိုးကိုရောင်လို့တော့မှမစင်းစားခဲ့ဘူးပါအောင်စင်းစားရကောင်းမှလည်းမသိပါအောင်ကျွန်တော်15နှစ်သားပလက်ဖောင်းမင်းသားဖြစ်ကလေးရမုတ်ဖို့နဲ့အဝိအစဉ်ဘာညာအတွက်မိဘစီမှာလက်ဝါမဖြန့်ခဲ့ပါအောင်ထမင်းတော့တခါတလေအိမ်ပြန်စားတတ်ပါတယ်ဒါကလေအမေစိတ်ကောင်းအောင်လို့ပါကျွန်တော်ပလက်ဖောင်းမင်းသားဖြစ်တော့မျက်ရည်နဲ့မျက်ခွန်းဖြစ်နေရသူကအမေပါကျွန်တော်လည်းအမေကိုတနာပါတယ်အမေစိတ်ချမ်းသာအောင်ကိုကိုကိုပြုပြင်ဖို့တော့ကျွန်တော်လုံးဝဥမလဲခဲ့ပါဘူးကျွန်တော်ကအပေါင်းအသင်းကိုတိတ်ခင်နေတွဲတာရင်အပေါင်းအသင်းအလိုကိုပယ်ရိုးထုံးစံမရှိခဲ့ပါဘူးအမေစကားကိုနားထရခါထုံးနိုင်ပေမယ့်အပေါင်းအသင်းစကားကိုတော့ခါမထုံးနိုင်ခဲ့ပါဘူးအဖေကောင်းရင်ငရေကြီးရှစ်ထက်ကိုဒိုင်မင်းထိုးစေးမယ်ဆိုတဲ့အထင်မှကျွန်တော်လဲပါပါတယ်တခုတော့ရှိပါတယ်ခိုးဆိုးတိုက်ခိုက်လူရဲဆိုတဲ့ဒူးစရိုက်လုပ်ငန်းမျိုးနဲ့ပတ်သက်ရင်တော့အပေါင်းအသင်းအလိုကိုမလိုက်ပါဘူး။တောင်စားကစားပျော်ပါဆိုရင်
ကိစ္စမျိုးတွေကိုတော့အပေါင်းအသင်းတွေအလိုအတိုင်းကောင်းမခခဲ့ပါဘူးအသက်15နှစ်ကလေးရောက်ကို့အသုံးစရိတ်ကိုကိုဟာကိုဖန်တီးနိုင်ခဲ့တယ်အဲ့ဒီတုန်းကရုပ်ရှင်လက်မှတ်မှောက်ခိုးမလုပ်သေးပါဘူးကျွန်တော်ကပန်းစိုးရိုင်းတဝိုက်မှာရှိတဲ့ကောင်းတာလုပ်တဲ့လူရောမကောင်းတာလုပ်တဲ့လူရောအားလုံးနဲ့ပြည့်လဲအောင်ဆက်ဆံခဲ့သလိုကျွန်တော်အပေါ်ခင်မင်လာအောင်ချစ်ခင်လာအောင်ပြောတတ်ဆိုတတ်နေတတ်ထိုင်တတ်လုပ်တတ်ပါရင်နောက်ရုပ်ရှင်လက်မှတ်မှောက်ခိုးလုပ်တော်လေတဖြည်းဖြည်းအလုပ်ဖြစ်လာသလိုဆရာကြီးနေရာမျိုးကနေလုပ်ခဲ့ရတာပါငွေရှာရတာလွယ်ပြီးစားနိုင်ဝတ်နိုင်သုံးနိုင်ဖြုံနိုင်ပေးနိုင်ကမ်းနိုင်အဆင့်ကနေလက်ဖျားငွေသေးတဲ့အဆင့်အနေထောင်ရောက်ခဲ့ပါတယ်လုံသမျှဖြစ်တယ်လုံသမျှအောင်မြင်တယ်ငါကွာရှိခဲလို့လက်မထောက်နိုင်လာတယ်အဲ့ဒီလိုအခါမျိုးမှာကိုယ်ရှော့နေတဲ့လမ်းကြောင်းဖြောင့်သလားကွေးကောက်နေသလားဆိုတာမျိုးဘယ်စဉ်းစားမိပါမလဲတခါဘူးမြောက်အဲ့ဒီလိုအတွေးခေါ်မျိုးမတွေးခေါ်ဘူးပါ哦အဲ့ဒီလိုစဉ်းစားဖို့တွေးဖို့ဟာလေလုံးမမလိုပဲ哦အခုဆရာကိုပြောတဲ့အချိန်မှာဘာမှအကွယ်အဝတ်ထားစရာမလိုတော့ပါ哦တရားဥပဒေရဲ့အစုံးမအောင်လေခက်မိပါပြီပြင်းမှုအကျွေးကိုလေချွေးနဲ့လေဆက်ခဲ့ပြီးပါပြီစင်သက်ပြီးအရက်ဝေတဲ့အလုပ်ကြီးကိုလုပ်ပြီးခံစရာရှိတော့ကိုတယောက်ထင်ကြုံယုံခံရတယ်ဆိုတာကိုလေအတိနဲ့နဲ့သဘောပေါက်ခဲ့ပါပြီလက်ဖျားငွေသေးတဲ့ဘဝကိုလေပြန်ပြီးတော့မတန်းတကျင်တော့ပါဘူးဒီလုပ်ငန်းမျိုးနဲ့မပတ်သက်အောင်နေတော့မယ်လို့ဆုံးဖြတ်ပြီးပါပြီအခုကျွန်တော်ပြောတာဟာအရှိရောအရှိအတိုင်းအဖြစ်ကိုအဖြစ်အတိုင်းပွင့်ပွင့်လင်းလင်းရိုးရိုးသားသားပြောတာပါကျွန်တော်ဝန်ခံစရာတခုတော့ကျန်မာသေးတယ်ဆရာကျွန်တော်အုတ်ယိုးအတွင်လူဖြစ်နေတော့ကအသေးနဲ့နဲ့သဘောပေါက်ခဲ့ပေမယ့်အုတ်ယိုးအပြင်လူပြန့်ဖြစ်တော့လက်ဖျားငွေသေးခဲ့တဲ့အလို့ကိုစွန့်လို့ရမှာကြောက်ခိုင်းရမှာဝင်လေသွားပြန်ရောကျွန်တော်တပတ်တော့ပြန်လဲသွားပါသေးတယ်ဒီလုပ်ငန်းနဲ့ပြန်လဲတွဲဆက်ကြည့်ဖို့စ조사ခဲ့ပါသေးရဲ့လုပ်လေလုံးကြီးခဲမိပါသေးရဲ့ဒါပေမဲ့တရားဥပဒေကကျွန်တော်တို့အပေါ်ထိန်းချုပ်လာပါတယ်အဝတ်ပေါ်မှာအစွန်းထင်းတဲ့အမဲစုံကိုဒီအမျိုးမျိုးနဲ့ဖျက်လို့ရပါပေမဲ့လူရဲ့ခန္ဓာကိုယ်ပေါ်မှာစွန်းထင်းတဲ့အမဲဆက်ကြည့်ရောဘာနဲ့မှဖျက်လို့မရပါဘူးကျွန်တော်တို့လှုပ်ရှားလိုက်တာနဲ့မျက်လုံးတောက်ထောက်ကြည့်နေတဲ့ဥပဒေဘက်တော်သားတွေကလှုပ်ရှားမှုကိုအချိန်မပေးပဲထိတ်ချုပ်လိုက်ပါတယ်ပုံမှန်ငါညနဲ့အုံယိုးအတွင်းမှတ်ကိုပို့လိုက်တာပါပဲမကောင်းမှုနဲ့ကြော်စိုးတာဟာမကောင်းပါဘူးနောက်ထပ်အသက်ရှင်လျက်နေထိုင်ရအောင်ပဲဘဝသက်တမ်းမှာကျွန်တော်ဟာမကောင်းမှုနဲ့မတွက်ဆက်မိအောင်စ조사နေထိုင်ပါတော့မယ်ဆရာစိတ်ဝင်စားတယ်ဆိုလို့ကျွန်တော်ပြောပြတာပါသူပြောတဲ့အတိုင်းလက်ဖြာငွေသီးခဲ့တာကအမှန်တကယ်ဖြစ်ပါတယ်စာရေးသူကသူတို့အကြောင်းအတွင်းသိမှုအမှန်တကယ်လို့ဆိုလိုက်ရကြမှာစာရေးသူကယူစရာရုပ်ရှင်ယုံနဲ့တမရရုပ်ရှင်ယုံများမှာဒုတိယမန်နေဂျာအဖြစ်တာဝန်ထမ်းဆောင်ခဲ့ရာဤအမျိုးမျိုးနဲ့သူတို့ရောက်ယူနိုင်တဲ့လက်မှတ်အရေးအတွက်ခံမှန်းခြေကို၎င်းနေ့စဉ်လက်မှတ်ပေါက်စဉ်အရာသူတို့ရရှိနိုင်တဲ့ဝင်ငွေခံမှန်းခြေကို၎င်းတွဲဆနိုင်တာကြောင့်လက်ဖျားငွေသီးတယ်ဆိုတာကိုအမှန်တကယ်လို့ဆိုနိုင်ခြင်းဖြစ်ပါတယ်ပြီးတော့သူကရုပ်ရှင်လက်မှတ်တမျိုးထဲကိုကင်သူမဟုတ်ပြည်နယ်နဲ့တိုင်ဘောလုံးပွဲနဲ့နိုင်ငံခြားဘောလုံးပွဲလက်မှတ်ဂီတပရိသာပွဲလက်မှတ်လူကြိုက်များလို့ဈေးကောင်းရှာတဲ့ဂီတပရိသာပွဲလက်မှတ်နိုင်ငံခြားတင်ပွဲလက်မှတ်တခြားသောပွဲလဲသပင်လက်မှတ်အမျိုးမျိုးကိုလည်းကင်ခဲ့သူဖြစ်ပါတယ်ပြည်နယ်နဲ့တိုင်ဘောလုံးပွဲမှာတစ်နှစ်တစ်ချိန်သာကျင်းပတော့လေအဲ့ဒီအချိန်ကကွေးလုံးပြည်မကကွေးရှင်ထွက်အောင်ကြီးကြတာကြောင့်လက်မှတ်စည်းကကောင်းပါရဲ့ကိုရီခဲတို့အိတ်ဖောင်းအောင်မျိုးမျိုးမြမြရပါရဲ့အထူးဖိတ်ကြားထားသူများသာကြီးရှိုးခွင့်ရှိတဲ့အထူးလက်မှတ်ယူမလားအထူးတန်နေရာကောင်းလက်မှတ်ယူမလားတံမိုးအနေစုံနဲ့အထူးထုတ်ပေးတဲ့အထူးတန်မှကြီးလို့ရတဲ့တံမန်းစင်လက်မှတ်ယူမလားသူတို့လက်ဝင်မှာအားလုံးရှိရဲ့ဂီတပရိသတ်ပွဲဆိုရင်လေကြီးသူကြိတ်ကြိတ်တို့ VIP အတန်းကလက်မှတ်ပင်သူတို့လက်ထဲမှာရှိပါရဲ့ဆိုတလို့စီကိုလက်မတုံလက်မနေပင်ဝင်းကြည့်ရဲ့နိုင်ငံခြားဘောလုံးပွဲလက်မှတ်ဆိုရင်သူတို့လက်ထဲမှာပဲအဲ့ဒီလိုလက်မှတ်မျိုးတွေကိုတဆောင်ချင်းကောက်သိန်းကောက်ပြီးတော့စုတာမဟုတ်ပါဆယ်ဆောင်စီအဆောင်တရာစီတတ်မှတ်ပြီးတော့လက်ထဲကိုအထက်လိုက်ရောက်လာအောင်လှုပ်ဆွမ်းနိုင်နေသူကအဲ့ဒီလိုပြောပါတယ်လက်ဖက်ရည်တစ်ခွက်တစ်ချက်ရွှေတစ်ချက်သာ400ရှိတဲ့အချိန်မှာကျွန်တော်ဝင်ငွေကကနန်း၅လုံးတန်းအောင်ရောက်နေပြီလေချိန်စပေါ်ကားလိုမျိုးဆိုရင်တဝက်ရဲ့ကနန်းကြီး၅လုံးလောက်ကိုတတလေးရှာတယ်။
ကိုရီကခေမှာတမရာနေပပဝေရှုံများမှာရှုံရှင်ကြီးပြိတဲ့ကျိကျိတို့စီကားရီတလလုံးဟောက်စ်ဘူးချရာရီစကားရီပြတာခေရီအဲ့ဒီတော့ကတရားဝင်စင်းတော့ကလေးကြက်တန်ငါးကြက်တန်ပလက်ဖောင်းစင်းတော့ကအစိတ်သုံးစင်းသုံးစံငါးကြက်ကိုရီကပြောရီကနန်းကြီးငါလုံးဆိုတာဖြစ်နိုင်မှာမလားဟုတ်နိုင်မှာမလားလို့တွေးဟာဖြစ်စရာမလိုပါဖြစ်လဲဖြစ်တယ်ဟုတ်လဲဟုတ်ပါရီ အဲ့ဒီအချိန်ကအင်္ဂလိပ်စကားတွေတာမဟုတ်မြန်မာစကားတွေကလေတပတ်လောက်ရှုံးပြေးပြီးစိတ်မုန်းချနေတဲ့ကားမျိုးတွေပြတာခဲ့တယ်။ရှုံးရှင်ကြီးပြိတဲ့မှာလူကိုမမြင်ဘူးပဲမေရှေးခဲဆိုတဲ့သူ့ရဲ့နာမည်ကိုတော့ကြားဘူးကြတယ်။တပည့်တပန်းတွေကလည်းအများကြီးဝင်ဝင်ကလေတောက်တောက်လေလက်ဖျားငွေသေးတာဘာဆမ်းမလဲ။ရွှေတစ်ချက်တော့လေးရမပြေးတဲ့ပြေးတဲ့ကာလကလက်ဖျားငွေသေးခဲ့တာတော့ဟုတ်ပါပြီ
ီပြုတ်ပြီးတော့ခေါင်းခါပြရတယ်။ပြီးတော့မှသူကဒီလိုပြောပါတယ်။ငွေသိမ့်ဝင်လာတော့လေငွေကိုငွေလို့အမှတ်မထားတော့ဘူးဆရာ။စူးရဆောင်ရမယ်။စူးရဆောင်ရကောင်းတယ်ဆိုတဲ့အသည့်မျိုးလေကျွန်တော်မှမရှိဘူး။ဘယ်လိုသုံးပြီးတော့ဘယ်လိုဖြုံးရမလဲဆိုတာကိုပဲခေါင်းထဲမှာထားတာ။အဲ့ဒီတုန်းကကျွန်တော်အသုံးသမားမဟုတ်တော့အဖြုံးသမားဘဝဖြစ်နေပြီ။ကျွန်တော်အတွက်ငွေကြေးဆိုတာရှောင်ရဖွေရခက်တယ်ဆိုတာမျိုးမဟုတ်တော့တန်မိုးကြီးရကောင်းမှန်းတန်မိုးထရကောင်းမှန်းသဘောမမူတာလို့မသိတာလည်းအမှန်ပဲကျွန်တော်ကြောပြောတာမဟုတ်ပါဘူးရုပ်ရှင်ရုံတွေဟာကျွန်တော်ရဲ့အခိုင်အမာဆုံးငွေတွင်းကြီးတွေမဟုတ်လားဒီကနေ့ကျွန်တော်နဲ့ထဲမှာကြက်တန်လေးတရွဲတော်မှာမကြံအောင်ပြောင်းတလင်းခါသွားပါကနောက်တနေ့နေမတင်ခင်ရှားတန်တွေဝင်လာဖို့ကတေးချနေရလေပြောတာပြောရတာပါဆရာလက်ဖျားငွေသီးဆိုပေမဲ့အဲ့ဒီဝင်ငွေတွေကိုကျွန်တော်တယောက်ထင်ရတာတော့မဟုတ်ပါဘူး။တပည့်တပန်းတွေကိုသူ့အစ်စ်နဲ့သူဝေချမ်းပေးရတယ်။အဲ့ဒါအပြင်စိုးရဖို့ရပေးရခံရတဲ့ဘေးထွက်ငွေတွေကလည်းနေတော့မှမဟုတ်တာ။ကျွန်တော်တို့လုပ်ငန်းကတရားဝင်လုပ်ငန်းမှမဟုတ်ပေ။ဘေးထွက်လက်မှတ်ကိုအရောက်ဝယ်လုပ်တာဆိုတော့ဘေးထွက်ငွေကိုလိုက်တွန်းလို့မရဘူးလေ။တကယ်တော့ကျွန်တော်ကစင်သက်ပြီးတော့အရက်ဝင်းနေရတာပါ။ဆင်းရဲမရှိအင်းမရှိတတ်မှတ်ချက်မရှိငွေဝင်တယ်လို့ဘေးထွက်ငွေကလည်းတမဲချက်မှမရှိပေဘေးထွက်ငွေတွေနဲ့ကျွန်တော်အဖြုံးစရိတ်ကဝင်လာတဲ့ငွေနဲ့ကာမီးယုံပဲရှိပါတယ်အရာကြီးပဲလားဆိုတော့လေမဟုတ်ပါဘူးတခါတလေခွက်ခွက်လန်အောင်ရှုံးတဲ့ကာမျိုးနဲ့ကြုံရင်အကျွေးဝိုင်းတာမျိုးလည်းရှိပါတယ်အရင်အရင်ကထောင်ထဲကိုတခါမှမရောက်ခဲ့တာကတော့ကျွန်တော်ရဲ့ပပနဲ့နဲ့အလှည့်ပြောင်းလုံနိုင်တာကြောင့်ရေဘေးထွက်ငွေကိုမျှဝေနိုင်တာကြောင့်ရေပါအဖန်စီမခံရပေမဲ့ချေချုံလို့တာတော့ခဏခဏခံရပါလေဒါကလေသက်ဆိုင်ရာတွေကမလုံမဖြစ်လို့လုပ်ရတာပါအဲတနည်းပြောရရင်တော့လက်ဝါးရှက်ပြီးမှလုပ်ကြတာပါဆရာလဲရုပ်ရှင်ရုံမှာလုပ်ခဲ့တာပဲဟာကျွန်တော်ဒီလောက်ပြောရင်သဘောပေါက်ပြီသားဖြစ်မှာပါခြေကျုံဆိုတာကလေကျွန်တော်အတွက်တော့သဘောတော့ပါပဲခြေကျုံအမေကရုပ်ရှင်ရုံအများစုရှိတဲ့ကြောက်တရားနေမြေထဲကိုကျွန်တော်မောင်းရီခဲမဝင်ရကျွန်တော်ကကြော်စိုးသူဆိုတော့ခြေကျုံအမေနဲ့ကန့်သတ်လိုက်တာပါခြေကျောင်းအမိန်ကိုကျွန်တော်အပြည့်အဝလိုက်နာခဲ့ပါတယ်။ကြောက်တရောင်းနေမြေထဲမှာကျွန်တော်ခြေရမထင်စေအောင်ခြေတလန်းစာမကြောမိအောင်ထိမ့်သိမ့်လိုက်နာခဲ့ပါတယ်။ကျွန်တော်ရဲ့ဟိုတေးဟိုဟာလေးတွေရှိတဲ့နေရာကိုတော့ခြေဦးမကျူးခဲ့ပါဘူး။ဒါပေမဲ့ကျွန်တော်လုပ်ငန်းကိုနည်းနည်းလေးမှမထိခိုက်ပါဘူး။အလုပ်ကတော့ဖြည်းဖြည်းဖြည့်လျက်ပါ။မောင်ရီခဲရတော့ပန်းမတ်လျက်ပါပဲ။ပမဝင်းရုံမှာဝင်းမဲကနမဲကြီးကဇက်ကားမပြခင်နမူနာထိုးကလေးကရုပ်ရှင်ဝါသနာအိုးတို့ပစက်ဖြာမှာတဖွာဖွာပြောရအောင်ဆွဲထင်သွားတဲ့ကောင်တလကိုတရင်ရုံပြည့်ပြီးဆိုင်မုတ်ကျင်းနေချက်ရမယ်ကောင်ဒီဇကားမလဲခင်ကျွန်တော်ကိုခြေချုံလုံးလိုက်တာပါပပဝင်းရှုံကကြောက်တရားနေမြအပိုင်းထဲမှာရှိပါလေပပဝင်းရှုံအရှိလန်ကကျွန်တော်ခြေချဝင့်မရှိတဲ့နန်းနမိတ်အစုံမှာပြည်သူမုတ်တိုင်းနဲ့ယူစနာတော်ဝင်းရှုံကဗဘဲတဲ့နန်းနမိတ်ထဲမှာရှိပါလေဗဘဲတဲ့အပိုင်မှာပပဝင်းရှုံနဲ့တခေါ်တတအကွာဝင်းမှရှိတဲ့ယူစနာယုံပေကမုံဟင်းကအုံတော့ခောက်ဆွဲရောင်းတဲ့ဆိုင်မှာကျွန်တော်ပြောင်ပြောင်တင်းတင်းထိုင်လို့ရပါတယ်။ရုပ်ရှင်လက်မှတ်တွေအားလည်းကျွန်တော်လက်ဝဲကိုရှောက်ပြီးသားပါ။အဲဒါပေမဲ့ကျွန်တော်လက်ထဲမှာတော့တစောင်းမှမရှိပါဘူး။ကျွန်တော်ရဲ့လူယုံတပည့်ကြီးတွေလက်ထဲမှာပဲရှိပါတယ်။ကျွန်တော်လုံးရတာလက်မှတ်စင်းတို့အလျှော်တင်ကိစ္စရောင်းပြီးလက်မှတ်နဲ့လက်ကြံအခြေအနေကိုကြည့်ပြီးလက်မှတ်စင်းတို့တတ်မှတ်ပေးဖို့နေရ
အဖမ်းဆီးရှိရင်ဘယ်လိုဘယ်လိုအလဲပြောင်းလုပ်ရမဲဆိုတော့ညွန်ကြားချက်ပို့ဖို့ပါယူစနာရုပ်ရှင်ရုံထိုင်တဲ့မုတ်တိုင်ပေါ်တီကိုအောက်မှာကျွန်တော်ပြောင်းပြောင်းတင်းတင်းသွားလာလှုပ်ရှားနေပေမယ့်ကျွန်တော်အရေးယူလို့မရပါဘူးဒီတော့ခြေချုံအမိတ်ဟာသဘောလောက်ပဲဖြစ်သွားတာပေါ့ခြေချုံမောင်ရီခင်ဒီနာတဝိုက်မှာရှိနေတယ်ဆိုတော့အမြင်မလို့မကောင်းဘူးဆိုရင်တော့ပန်းစပယ်လက်ဖက်ရည်ဆိုင်မှာဒူးနံမီထိုင်နေလိုက်ရုံပါပဲမောင်ရီခင်ကရန်ကုန်နန်းနမိတ်ထဲကိုမဝင်ရလို့ကန့်သတ်လိုက်ရင်တော့တမျိုးဖြစ်ကောင်းဖြစ်မှာပေါ့အခုဟာဒီလိုမှမဟုတ်တာဟုတ်ကြောက်တရားနေမြေထဲကိုမဝင်ရတပဲတဲ့နေမြေမှာတော့လွတ်လွတ်လပ်လပ်နေနိုင်တယ်ဆိုတဲ့သဘောမျိုးကျွန်တော်ကတော့ပန်းမက်လျက်ပါပဲဇကားကောင်းကြီးတွေရှုံတင်နေတမရရုပ်ရှင်ယုံမှာလည်းဒီလိုပါပဲတမရရုပ်ရှင်ယုံရှိတဲ့တကုံနေမြေထဲကိုမဝင်ရခြေချုံအမိဟုတ်ကဲ့ကျွန်တော်မဝင်ပါဘူးဒါပေမဲ့တမရရုပ်ရှင်ယုံနေတလန်းသာချတဲ့မျက်နှာချင်းဆိုင်ပလက်ဖောင်းပေါ်မှာကျွန်တော်ရှိနေပါတယ်ခြေချုံအမင်းကတကုံနေမြေထဲဝို့လို့ဆိုထားပါတယ်ကျွန်တော်ရှိနေတာမင်္ဂလာတောင်ညို့အပိုင်းနေမြေထဲမှာပါအလံပြဖျားလမ်းမကြီးရဲ့တစ်ဖက်ပလက်ဖောင်းကတကုံနေမြေအပိုင်းရန်ကုန်ဘူရာကြီးဘက်မှာရှိတဲ့တစ်ဖက်ပလက်ဖောင်းမှာမင်္ဂလာတောင်ညို့မြို့နယ်အပိုင်းတမရရုံနဲ့လမ်းတလန်းသာချတဲ့ပလက်ဖောင်းပေါ်မှာတက်ထရက်ပေါင်းပြီးစပိုရှက်အပြန်စားဝတ်ပြီးစီကရက်လေးခင်လက်ကလေးပိုက်ပြီးတော့တမရရုံကိုလာနေတဲ့ပရိသတ်အင်အားအခြေအနေကိုအကဲခတ်ကြည့်နေတဲ့ကျွန်တော်မောင်ရီကဲကိုခြေချုံအမိအရာအရေးယူလို့မရပါဘူးကျွန်တော်မမြင်စေချင်လည်းဖြစ်ပါရည်မိရထားရိတ်တာထဲဝင်ပြီးတော့ဘီးယာတမြုံမြုံဆုံးနေလိုက်ရုံပါပဲဈေးနှုန်းကိစ္စကိုလည်းကျွန်တော်တပည့်တပန်းတွေကကျွန်တော်စီလာပြောဖို့မလိုပါဘူးပရိသတ်အခြေအနေကိုလေ့လာအကဲခတ်ပြီးကျွန်တော်ကလက်သုံးချောင်းထောင်းပြလိုက်ရင်တဆောင်30ပေါ့3ချောင်းထောက်ပြီးတော့တဝက်ဖြည့်ပြလိုက်ရင်35ချက်ပေါ့အဲဒါကြောင့်ခြေချုံအမိကိုသဘောတော့ပါလို့ကျွန်တော်ပြောရတာပါကျွန်တော်ကလက်မှတ်ကိုလုံးဝမကင်ဘူးလေဒီတော့လက်မှတ်နဲ့အတူဆိုပြီးကျွန်တော်ဘယ်ဖက်လို့ရမလဲပြီးတော့ခြေချုံအမိထုတ်တော့မင်းဆိုရင်အမိမထုတ်ခင်တပတ်လောက်ကလေးကကြုံသိနေတယ်မဟုတ်လားအဲဒီလိုသိတဲ့အချိန်ကစပြီးကျွန်တော်ခြေချုံလုံးမဲ့နေမြေထင်မှာကျွန်တော်လက်ရလက်ရမလို့တော့လေကျွန်တော်ဘယ်ရလဲသက်ဆိုင်သူတွေကိုမထိခိုက်အောင်အဲ့ဒီလိုထိန်းခဲ့ပါလေဆရာပိုင်လာကြည်လားလို့ပြောတော့ကျွန်တော်ဘယ်လိုပြန်ပြောရမလဲတော့မသိတော့စီမံချက်ကြီးနဲ့ကင်တော့မယ်ဆိုတာကိုတော့ကျွန်တော်ကြိုသိလို့ကြိုပြီးလက်နိုင်ခဲ့တာပေါ့ဆရာတမရယုံလျှောက်ပြီးလက်မဲ့ရောင်းတဲ့နေရာကိုကိုရိုင်းဝင်းမီကြီးချက်တဲ့တန်းစီတဲ့နေရာကိုကိုရိုင်းထွက်ပြီးကြက်မှတ်တဲ့လက်မဲ့လဲတဲ့နေရာကိုဝင်ကင်နေအချိန်တန်တော့လက်မဲ့တွေကကျွန်တော်တို့လက်ထဲကိုရှောင်းနေတာပဲမဟုတ်လားဆရာအပင်မန်းခန့်လုပ်ပေမဲ့လူမုံများတာပဲအဖက်တင်နေမဟုတ်လားအချိန်တန်တော့လက်မဲ့တွေကကျွန်တော်တို့လက်ထဲကိုရောင်းလာတာပါပဲရက်ခတ်ပြီးငွေလက်ဖျားသီးရဲ့လုပ်ငန်းကိုကျွန်တော်ဘယ်ဆွလို့နိုင်မှာမလဲနောက်ပြီးတော့ဒီလုပ်ငန်းဆိုတာဥပဒေနဲ့စန့်ကျင်နေဆိုပေမဲ့ကျွန်တော်တို့ဖန်စီပြီးထောင်ချနိုင်နေပုံမှားဆိုတာမရှိဘူးလေလမ်းပိတ်ဆို့မှုနဲ့ပဲဖန်စီနိုင်နေဒါပေမဲ့မကောင်းမှုပြုသူများအတွက်တနည်းရှိတယ်ဆိုတော့သင်ငန်းစာကိုရခဲ့တာကတော့1984ခုနှစ်ရန်ကုန်မြို့တော်အုပ်ချုပ်ရေးတရားဥပဒေစိုးမိုးရေးဆောင်ရွက်နေတဲ့အမိန့်နဲ့ခေါင်းဆောင်မောင်ရီခဲအပါအဝင်တပည့်လက်သား50ကျော်ဖမ်းဆီးခဲ့တယ်။အဲ့ဒီကနေနောက်ဆက်တွဲရုပ်ရှင်ဝန်ထမ်းပေါင်း150ကျော်ပါအုပ်ရိုးလူသားဖြစ်သွားတယ်။အဲ့ဒီအကြောင်းကိုတော့နောက်မှပဲဆက်ပြောပါမယ်။အခုကျွန်တော်အကြောင်းဖြစ်ရဆုံးကိုအိတ်တုံဖောင်မောက်ဆရာစီလာပြောတာကဆရာရှိတဲ့ခွေးမိကောက်ပါအေးစောက်အုပ်ထဲရအညိုစာပိုက်ကလေးကိုဖတ်မိပြီးတော့သဘောကျလို့ပါလူသည်လူနဲ့တူအောင်ကြည့်လျင်မြည်သူမှဆုံးမရမလို့လူသည်လူနဲ့တူအောင်မကြည့်လျင်မြည်သူနဲ့မှမဆိုင်ဥပဒေနဲ့သာဆိုင်သည်နောက်ဆုံးတနေ့မှာတော့ကျွန်တော်ဟာဥပဒေနဲ့ဆိုင်သွားရုံမကအောင်ဘယ်လိုမှချမှတ်ခံရလိမ့်မယ်လို့မထင်မခင်ဘူးတဲ့ထောင်နဲ့ကိုပါချမှတ်ခံလိုက်ရပါတယ်ငါလိုလူဇဘူးမားဆိုတဲ့မာနာနဲ့ထောင်လွှားခဲ့တဲ့ကျွန်တော်ဟာတနေ့ကျတော့ခွနတန်းចောင်းသားမောင်ရီကေចောင်းသားကြီးမဟုတ်သေးပေမဲ့ចောင်းသားလက်ဖြစ်လာပြီးအလေတန်းအစင်ចောင်းသားစာမေးပွေတခါမှမကြောက်ဘူးသေးတဲ့တနေ့တန်းမှန်မှန်အတန်းတက်လာတဲ့တာဖြစ်သူအတွက်မိဘတွေကပီတိဖြစ်နေကြတယ်သူလေးတန်းရောက်တဲ့နေ့မှာဖခင်ကြီးတိတ်မသွားတယ်အမေကနည်းနည်းမှမမူသူမရဲ့ရှိမှန်းချက်ကိုတပြားသားမှမလျှော့အဲ့ဒီတုန်းကတော့
ตัวอะไรจังตัวแม่นี่สาจแม่นี่จังพี่เรศุรีอาตังโอตะขามามาจ้าอยากบุตรมีบ้าพี่ตุเรน่ามาเลี้ยงแม่บีมาจ้าไหนดีอเมียตัวจวนจ้าไหลว่าไหลยาเรามามองไหนมาเป็นไหนเอ๋ลูกโยใส่ลูกบ้าตะคุมามาใครตัวก็อะไรตัวที่ลูกบีรักบีอเมียก็เล่นมาเขาตาพี่ตัวคงจะมีรอจ้าจ้าเฉยเฉยทักเขาบารีอเมียชิมาจ้าก็ตัวรู้มีตาสูเทมา ไม่ใช่ผู้ใดเลยเพียงแค่จะเดียวเพียงล่าสิบอวัยวะส่าปูเสนีก้าวไม่ยุ่งเบื่อสุดเลยเอ็งจีลงจีเทเลวันไหนเอาเวชันไปเลยเอ็งจีลงเอาจังวิสงวิยาเร็คมาหดีกูวันจวนกูวิปวันจวนอเมริกาว่าไม่เส้นสาวิปวันเสียเลี้ยงสุรากูดาอเลทาเส้นสาเร็จจังตาเล็บพิลาเร็คเลี้ยวมองผู้กูเลยปูปูเชื่อเชื่อไปบารี จังตัวเราหน้ามาหูจังเมียเลยไปบารีเสียวเสียงสก้าเตจุยจะกลับไปจะกลับทัวร์ลาเรียเลียวสังเกตเหยื่อเวงเวลีพิมพ์อยู่ลาบารีสายเจ้าเวก้าวลาเรียเลียวอเมริกาเชียงอาเทปูบีโอลอบาจัลลารีเป็นแม่นาโกมามัวตาพี่ตัวจวนใจยาเรียลอบามูเป็นแม่ชาวแม่มดีมีบารุยตาตมีเอปอทารีเยจ้าเสดนาอาจารย์อาสามิชิสุดโรบีอเมริกาตาพี่ตัวอาจารย์อาสามิชิเป็นโมบีเกเร ซาซาอย่าอย่าลูเดตไม่ใช่อ่ะพี่สิบเขียนมาเลยจ้าพี่เมย์อเมริกามีบารู้วิจัยกูข้าจะไปช่วยลูกชายลูกพี่สอนไปเขียนไปเมย์มาอีกเขียนก็รออเมริกาชิมาจ้ากูจะมีไม่พี่สอนอะไรเขียนบ้างลุงเอตบ่าวมีบารู้มีจานเนสเซตนากูน่าเลี้ยงกังมันไม่ดีก็จะอยากกูสังเกตมีบารู้สักการะอ่ะบางทีสักการะกูเลี้ยงทักเขียน อ่ะบ่าวเต็มยานี่เลี้ยงไปยารากูพี่มวยลารีคนนั้นเจ้าเจนี่มาจำอยู่กันนี่จำพี่สิ่งวิพีเขนี่อเมริกามีอะไรป้ามาไม่ได้บ่ตัวกันนี่เชื่อไม่เป็นเจ้าเจนี่จำตัวนี่จำพี่เจนี่เองเป็นนี่จำตัวเจนี่เองเป็นเจนจำมาสาดเองเข้ามาไม่ใช่จ้ากูอเมริกาไม่ได้บ่ตัวจำพี่สิ่งวิพีตัวรักกันอ่ะบ่าวเต็มนี่เลี้ยงไปจังจีมาหู สามไม่ได้เนี่ยจะเอาเลยป้าบารีใจยาพยาไม่ยาเลยสารีมียาลารีปีรอตัวก็เป็นงูตีนชาญยามารีคนนั้นจะมาอาตมาเสียมากก็ตีนชาอาตมาพี่อาตานีเสียก็สารเนี่ยเป็นตัวยิ่งจะเป็นเรื่องกูยันเนี่ยตามไม่เป็นตัวจอดายินตามไม่ค่อยชาบีจะเป็นยิ่งเสียสันนี่เสียเล่นเนี่ยจะเป็นยิ่งไม่ใช่ยาตัวเรื่องมาตัวเป็นนายป้าบารีเสียก็สารเนี่ยจะเป็นเรื่องกู ยันเนี่ยตามไม่ไปแต่เช่นเดิมแต่เช่นนี้เต็มยาเจงกงเอาเต็มยี่ปีอ้อตบมือมือไม่ตีเยี่ยมีแต่เอาเต็มเมื่อสุรีเสียยี่เป็นอุศิตนาอาจารย์เต็มเนี่ยข้าอามโนอามยาอ้ออ่างเอาปลาลายจำไปเลยจำมาเสียพี่ตัวก็ใช่เนี่ยวัฒนามาบ้าจำไปรักกูวัฒนาปลาลายจะไปเรื่องกูเต็มที่ช้าๆเต็มที่เสียจริงทุกๆจงจงพิเศษจริงเสียสนานเนี่ยเสียตนากู แต่บอกมาบอกเตยดูลิงอ้ายเทมาตูเล่ป่าวารีเสียก็ตูก็ช่วยบีในเนื้อลูกอเมียสาวตูเรเทมาตูก็เทสมาเจ้ามันยาร้อป้าพี่ตเลสุเรลุงเอตบ่าวจะรวยมานาเวลารีเอ็งอ่ะจะต้องงานรวยเองนี่อเมียมีเงินกี่รานีรวยเอจะชาลูจะชากะลาโกยาใส่มารวยเอเอพี่รอพี่พ่อมีนี่เขียบารีเอจีรงอ่ะชอบไปเปล่า กล้าก็อยากใส่เงินเลยเนี่ยจะกามาชิบารีจำเป็นมีสัวตัวรุ่นรวยเอโก้กล้าก็อยากใส่มาอันนั้นทารีอันนี้ทารชิบารีตัวโมตัวกันนี่อดีตจะเจ้าอย่างนี้ก็อยากใส่ปัญเชกลามยามาเชิดเส้นสาสีสั่งเงินเลยมาบีเนี่ยทายเอเซบีเชื่อเพียวซาตาวจารีอดีตจะสั่งเงินเลยมาก็รวยเอทากันยามาเปล่ามาชามาอันทารตัวไม่จุยมาไม่สู้ยามาจำเป็นรวยเอจุยโก้ แต่ยาสียาเราโชว์ในบีพีจีก็ยังใส่กลารีกาลีในเฮลูมันยีรวยเอเจจังนารีเทก้าปอลูตมาปาลายซีกุเรชาวยารีปอลูตมามาฮอตุรีกาลีแต่จ้าลงเลยปาลีเวบีโอมีอุจจาระตามูตุรุเลยซีกุเรเลยแต่จ้าลงเลยชาวยารีมาอีเกก้าซาเต็งเข่งโอจ้าเขมีเชื่อวยพันนีรักกูเปล่าพ่อเสดมอสุมามีเกจิกาลงว่าไม่ได้ชาวบ้า มีตาสู้สาวในยี่จวนลงมาในยาชารีมาอีกแก่จวนปูวิชาในชารีจะไปจะแรงอ่ะ
ataku piu be ni ni khemon te ma shi do ra mo mi da su sa wo ni ye kaisa athwe athwe ma tu ma ye pakhon go po lo pi la ri ta phit tu chang man man twa ye la sa jet ye la ba la nya la so ra ri go da ta man mi ta man pyo pyo nai ni a di lo ni khe ya ma ta ni ma ro chang si ya ji ya la twe ba so ro be twa ni de le mau ye khe a chang go khi yi si twin cha ti la ya ba ri စီယာကြီးအခန်းကထွက်လာပြီးနောက်အောက်တက်လာတဲ့ရှင်မတ်ကိုနှိပ်ပြီးမျက်ရည်များတုန်ထုပ်လိုက်ရတော့တယ်။အိမ်ပြန်ရောက်တဲ့အခါအယုတ်ကျိုးပြတ်သူနဲ့ပုံကြသွားတယ်။အမေမှမျောထားစရာမျောလင်းချက်ဘာမှမရှိတော့။ရီမန်းထားသမျှတွေတဲထဲရင်းတော်တကယ်တော့ဖြစ်သွားရကြပြီ။အဲ့ဒီနေကစိုက်မထွက်ဖြစ်တော့ခင်မုန်းတဲ့တိမ်မစင်ကစိတ်ထိခိုက်ခံစားရတာထက်တာလုံးနဲ့စိတ်ထိခိုက်မှုကိုရင်းနှင်းအောင်ခန်းစားနေရတယ်ထွမဆုံတဲ့မျက်ရည်များမှာခရရှည်တုံတကဲ့သို့ရှိပါ रे တွားချင်ရတော်ပြီးခြေပွေမွေနေတဲ့မောင်ရည်ကဲမှာအိမ်ပြဲမရောက်သေးအဲ့ဒီနေ့ကညာဦးရဲ့လွန်မြောက်ချိန်ရောက်တဲ့အချိန်မောင်ရည်ကဲမှာအိမ်ပြဲမရောက်ခဲ့ပါခါရန်ကြောင်းပြန့်ချိန်အမေဆိုင်ကိုအရင်ဝင်စမြင်အမေကလည်းကြောင်းပြန့်မုံဖို့စီးကြိုပေးစမြင်အဲ့ဒီနေ့ကမောင်ရည်ကဲမှာခါရန်လိုပြီးကြောင်းတို့ချိန်အချိန်မှန်ပြန်ပါ रे အမေဘန်းချတဲ့နေရာလေးကွက်လက်ဖြစ်နေတာကိုတွေးလိုက်ရတာကြောင့်အကြောင်းအလွန်ထူးပြီးဆိုတာသိလိုက်ပါရယ်အမေကစိုက်မထွက်ပဲနေရိုးထုံးစံမရှိပါဖခင်ကြီးတိမ်မစင်တုန်းကသာစိုက်ထွက်သုံးရက်ပြက်ခဲ့ပူပါရယ်အခုဒုတိယအကြိမ်စိုက်ထွက်ပြက်ကွက်ခြင်းဖြစ်ပါရယ်ပရိသတ်များရှင်အခုတင်ဆက်ပေးခဲ့တဲ့ဆန္ဒလေးကတော့စာရင်းစင်ရကြော်မြတန်ရေးသားထားတဲ့ platform မင်းသားဆိုရင်ဇလန်လေးရဲ့အပိုင်းလေးကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်။နောက်တစ်ခေါက်မှာပရိသတ်များအားလုံးအတွက်ဒီဇလန်လေးရဲ့အပိုင်းဆက်ကိုတင်ဆက်ပေးသွားမှာမဟုတ်လို့စောင်မျော်အပေးနာစင်မိုးအတွက်ဖိတ်ခေါ်ရင်းနှုတ်ဆက်လိုက်ပါတယ်။ကြီးရှုအပေးခဲ့ကြတဲ့ပရိသတ်တယောက်စီတိုင်းကိုကျေးဇူးအထူးပဲတင်ရှိပါတယ်ရှင်။ပရိသတ်တွေအားလုံးနဲ့နောက်တစ်ခေါက်ဗီဒီယိုလေးမှလည်းပြန်လည်ပြီးတော့ဆုံတွေ့ကြပါမယ်။